မူတော်ခရိုင်တပ်မဟာ 9,000 လုံးသို့စစ်ကြောင်းထိုးသည့်အကြမ်းဖက်မြန်မာစစ်ကောင်စီပူးပေါင်းအဖွဲ့များတိုက်ခိုက်ခံရာကော်တူးလီအုပ်ချုပ်နယ်မြေတပ်မဟာ9သို့စစ်ကြောင်းထိုးလာသည့်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့နှင့်အကြမ်းဖက်ကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်ပူးပေါင်းတပ်များသည်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းတပ်များနှင့်တိုက်ပွဲများဖြစ်ပွားနေတယ်လို့နယ်မြေခံသတင်းရင်းမြစ်ထံမှသိရှိရပါသည်။ကတိုင်တီမှတောင်သုံးလုံးသို့ရောက်ရှိသည့်အကြမ်းဖက်မြန်မာစစ်ကောင်စီတပ်နှင့်အကြမ်းဖက်ကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်ဖွဲ့ဝင်များသည်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းအဖွဲ့မှပိတ်ဆို့တိုက်ခိုက်တာကြောင့်အကြမ်းဖက်မြန်မာစစ်ကောင်စီပူးပေါင်းအဖွဲ့မှထိခိုက်ဒေဆုံးမှုများပြီးယမန်နေ့ညနေ၄နာရီတွင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ထဲမှာအကြမ်းဖက်ကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်ဖွဲ့တွေအများကြီးမပါဘူး။အခုစစ်ကြောင်းထိုးတိုက်ခိုက်ခံရသည့်နေမြေသည်ကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်အဖွဲ့အမှတ်1013တပ်ရင်းဘိုးလကြိုင်လှုပ်ရှားတာဝန်ယူသည့်နေမြေဖြစ်တယ်လို့ဆိုပါရယ်။အကြမ်းဖက်ကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်အဖွဲ့အနေနဲ့လက်ရှိဖြစ်ပေါ်နေတဲ့တိုင်းပြည်လူထုဗက်ပြက်ပြက်မရက်တီနေတဲ့ရွေတော့အကြမ်းဖက်မြန်မာစစ်ကောင်စီအတွက်လုံးလုံးနေရတယ်လို့ကျွန်တော်တို့တော်လန်ရေးတပ်ဖွဲ့များကိုတိုက်ဖို့သာရှိသည်ဟုတော်လန်ရေးသတင်းရင်းမြစ်ကပြောပါသည်နှစ်ဖက်စစ်ရေးတင်းမာနေတဲ့မွန်ပြည်နယ်တန်ဖြူစည်ရဲ့မြို့နယ်ထဲမှာအာနာသိန်းကာလအတွင်းညီမြုံမိုင်းအနေရပုံမူကြီးထွားလာပြီးညီမြုံမိုင်းကြောင့်အရက်သားထိခိုက်ဒဏ်ရာရရှိမှုမြင့်တက်လာပါတယ်တန်ဖြူစည်ရဲ့မြို့နယ်ထဲမှာညီမြုံမိုင်းတွေမကြာခဏပောက်ကွဲလာတဲ့အတွက်ဒေသခံပြည်သူတွေကြားစိုးရိမ်ပူပန်မှုတွေမြင့်တက်လာပြီးမိုင်းရှင်လင်းပေးဖို့လိုလားနေကြပါတယ်အချက်အလက်တွေအရတန်ဖြူစည်ရဲ့မြို့နယ်ထဲမှာပြီးခဲ့တဲ့ဩဂုတ်20ရက်နေ့ကနေစက်တင်ဘာ17ရက်နေ့ထိ၃ပတ်အတွင်းညီမြုံမိုင်းကြောင့်အရက်သား5ဦးမိုင်းအနေရကိုပုံမူကြုံတွေ့ရပြီးအသက်အနေရကိုချိန်ချောက်နေတဲ့အပြင်တပတ်မှာလန်ဒါသားစားတဲ့ပြည်သူပိုင်အဆောက်အုံတွေထိခိုက်ပျက်စီးဆုံးရှုံးမှုကလည်းကြီးမားတယ်လို့ဆိုပါတယ်ဒါကြောင့်သက်ဆိုင်ရာလက်နက်ကင်အဖွဲ့အစည်းတွေအနေနဲ့စစ်ရေးဖော်ဆောင်ရာမှာမြေမြုပ်မိုင်းနဲ့ပောက်ကွဲစေတဲ့ဆက်လက်နက်ပစ္စည်းတွေအနေရကနေပြည်သူတွေကိုအကာအကွယ်ပေးဖို့တိုက်တွန်းထားပါတယ်။မြေမြုပ်မိုင်းပောက်ကွဲမှုတွေဟာတန်ဖြူစည်ရဲ့မြို့နယ်အတွင်းစခန်းရဲတခွန်နဲ့အေးတရာကြီးရွာတွေမှာဖြစ်ပွားခဲ့ပြီးတောတောင်တွေထဲမိသားစုဝင်ရေးအတွက်ထင်းခုံမှုနှုတ်ဒေသခံတွေမြေမြုပ်မိုင်းနေမိနေတာမြေမြုပ်မိုင်းမကြာခဏပောက်ကွဲနေတဲ့အဲ့ဒီကြေးရွာတွေဟာအကြမ်းဖက်မြန်မာစစ်ကောင်စီတပ်အပြင်ဒေါ်လန်ရေးအင်အားစုတွေစစ်ရေးလှုပ်ရှားတဲ့ဒေသတွေဖြစ်ပြီးမြေမြုပ်မိုင်းပောက်ကွဲမှုတွေကိုနှစ်ဖက်အပြန်အလှန်ဆွဆွဲမှုတွေရှိနေပါတယ်။ကောက်ယူတွေးရှိထားတဲ့အချက်အလက်တွေအရ2024ခုနှစ်ဇန်နဝါရီကနေဩဂုတ်အထိ၈လတာအတွင်းမွန်ပြည်နယ်မှာမိုင်းကြောင့်ထိခိုက်ဒဏ်ရာရသူအယောက်20တေဆုံးသူ2ဦးရှိခဲ့ပါတယ်။KNU ဘဟုတည်င်းလေတို့မြို့နယ်ခလဲလွေထုခရိုင်အတွင်းအာနာသိန်းအကြံဖက်စစ်ကောင်စီတက်ဤအကြံဖက်လို့ရဲ့များကြောင့် KNU ကရင်မျိုးသားအစည်းအရုံးကော်တူးလေအုပ်ချုပ်နယ်မြေခလဲလွေထုခရိုင်လေတို့မြို့နယ်နှင့်မူမြို့နယ်တွင်အာနာသိန်းအကြံဖက်စစ်ကောင်စီတက်မှပြည်သူလူထုများအားပြစ်မှတ်ထားပြီးလက်နက်ကြီးများဒရုန်းများဖြင့်ရည်ရွယ်ချက်ရှိရှိပစ်ခတ်ခဲ့သောကြောင့်ပြည်သူတေဆုံးကစာတင်ကြောင်းနေအိမ်ထိခိုက်ပျက်စီးခဲ့ရသည်KNU လေတို့မြို့နယ်အတွင်း2024ခုနှစ်စက်တင်ဘာလ8ရက်နေ့နနက်အချိန်တွင်အာနာသိန်းအကြံဖက်စစ်ကောင်စီတက်ခလာရ264တက်ရင်မှပြည်သူလူထုများအားပြစ်မှတ်ထားပြီးပြည်သူလူထုများနေထိုင်ရာလိမ်ပင်ဝဲကြီးရွာအတွင်းသို့ရည်ရွယ်ချက်ရှိရှိ120မမလက်နက်ကြီးနှစ်လုံးပစ်ခတ်ခဲ့ရာကြီးရွာပိုင်စာတင်ကြောင်းလက်နက်ကြီးထိမှန်ပျက်စီးခဲ့ရပြီးလက်နက်ကြီးနှစ်လုံးထပ်မံပစ်ခတ်ခဲ့သောကြောင့်ကြီးရွာနေဦးစိုးတန်62နှစ်ထိခိုက်ဒဏ်ရာရရှိခဲ့ရသည့်အပြင်နေအိမ်လည်းထိခိုက်ပျက်စီးခဲ့ရသည့် KNU မူးမြို့နယ်အုပ်ချုပ်နယ်မြေကြောက်တကားမြို့အင်ကုန်းကြီးရွာအတွင်းသို့အာနာသိန်းအကြံဖက်စစ်ကောင်စီတက်ခလာရ3ရခုနှစ်ရွှေဝါတရင်မှဒရုန်းဖြင့်လက်နက်ကြီးပစ်ခတ်ခဲ့ရာကြေးရွာနေမတင်းတင်းခိုင်35နှစ်မှထိခိုက်ဒေဆုံးခဲ့ရသည် KNU ဘိတ်ထဝဲခရိုင်ကော်တူးလီအုပ်ချုပ်နယ်မြေအတွင်းစေကန်းတစ်ဖွင့်လက် KNU ကရင်အမျိုးသားအစည်းအရုံးဘိတ်ထဝဲခရိုင်ကော်တူးလီအုပ်ချုပ်နယ်မြေအတွင်း2024ခုနှစ်စက်တင်ဘာလ10ရက်နေ့၌တပ်မဟာ၄ဘိတ်ထဝဲခရိုင်တပ်မဟာစေဌာနခွဲမှစေကန်းအစ်စ်တလုံးဖွင့်လက်ခဲ့သည်စေကန်းသည်ရဲဘော်များနှင့်အဖွဲ့ဝင်များစေကုသပေးရနှင့်ပြည်သူလူထုအားကျန်းမာရေးဝန်ဆောင်မှုပေးနိုင်ရန်ဖွင့်လှစ်ရခြင်းဖြစ်သည်စေကန်းတစ်ဖွင့်ပွဲအခမ်းအနားတွင်ခရိုင်ဥက္ကဋ္ဌတက်မဟာမူခရိုင်တွင်းရေးမူတက်မဟာဗျူဟာမူနှင့်ဌာနဆိုင်ရာခေါင်းဆောင်များပါဝင်တက်ရောက်ခဲ့ပြီးခရိုင်ဥက္ကဋ္ဌတက်မဟာမူဗျူဟာမူနှင့်စေတက်ဖွ�ဲ့မူတို့မှတက်ရောက်လာသောခေါင်းဆောင်များနှင့်ဧည့်သည်များအားအားပေးစကားများပြောကြားခဲ့သည်
มุ่งจีเนียมิวมาปีตุกาวเวียเตพเวรีเทงเวจีทาวบันนารีลูกสาวนี่เรศูเรศสุเสจเนียมิวดมินเนอูอปาเวงเดต้ากันอาอูโกอาจารย์พันยมาสิกองสีเตพันสีตัวเรลูมิวคันรีเทงานีตียาบาร์เร อาจารย์พันยมาสิกองสีเตหาสเตมาเซียนเนียนี่ต้องนายเชิงขันมาชิมิวยันจีอังเยกวนีแต่เนเซจอยเวลุงเอตอูโกเนียมายินซงเวียวพันสีตัวเกล้าอาจารย์พันยมาสิกองสีเตหาชิมิวมาปีเกเรอโกลาสันไมงาซาบีลงจงยีอังพิจารณ์เนเอซีอินเวียวเซซีราเปโซเซซีราเปียนช่วยพียงลูดมารีโกเลอาจารย์แม่พันสีบีสตาสุสานารีชินีบาร์เร มุ่งจีเนียตะคูเรดอเซโอโชยเจียทาร์เรยิมยูเนมาอาจารย์พันยมาสิกองสีกะมิวดานะอูสังเกตุมาซียะยามาทรายะเมนดูเอพิ้นสิเกนดินเจเตอเมมิวมิวทุกยันทาวาร์เรสิยิงคันซาอียะมุ่งจีเนมาปีเกเรโอโกลาอัตเวอาจารย์พันยมาสิกองสีเตเยอาจารย์มิวมิวปิ้นพันสีมูจังลูบังตงเซตงอูพันสีคันเกียบาร์เร เอรีน่าญาลีนายเชิงขันมาเลยแต่ยังกว่าเทนี่แต่สกุลเนี่ยอยู่ลุงเอตอูเนี่ยแต่ลีเซงานเนี่ยอยู่กูเอาหมอนูกูทำแผนพันสีเก็บมาเลยท่าพี่สัตย์มาเสดียนี่มันน่าเชื่อนายเชิงขันมาโรยังมิวเอาเยอะกว่าสีใจตะคู่กันนี่มิวต้องมีเงินนะอูกูทำแผนพันสีตัวเรือลูสูบาร์เลยพันสีท่าเรือดีตาขันวิฮะปีตุกากวยเตพเวริเทงวิจิทาวปันนะ อาจารย์พันยมาสิกองสีเตเนธานาสัญญาเรียลูกชาวมูเรโกเตรียมไปส่งเยอะเคเรลูสุสวยทาวาร์เรตุรุเรโกอาจารย์พันยมาสิกองสีเตกะเป็นมาพันสีทิ้งดินทะเลสุรามติยาดีดลูมีดาซูเบกะไล่แหล่งส่งเสริมเบเมและชีเอเชนทีเตรียมสานะเมียดีบุลูสุวาร์เรเกี่ยมจีเนตุนตันลุนตองเย ฮังเดียวสมิไลเวมีซาเรมีช่างหนุ่ยยี่จิมูพิเคเรตัวปีเนตวงลูคนอูเตซงเกบีลูเย่ตงตังโจฮาเกเจยสแคนซียาวชิโคลงในทางเกียร์รับพิบาร์เรมูสัมเปียยาตงมูเนตูตองยิมยี่สะใจนิดละเรตัวยิมาไทยเนซมิวมิอุริมิวมาสัวซงยี่จีเนบีเย่บอกุนีเรลูเอเลียชีเรลูที่ตาแข่งในทางกาตียาบาร์เร มูเลวตาเนสลาเบรันยูจามูอุซิทานาเยสเตมาเซเตเยเนทุกเพียงเจียมิวริมิวมาตองยิมีฮะมิวเยสโซเยยิมแมทนาวเตเยตุนตงเปคแคมยินเตลานายเนตุนยิแกนีเนมีเนบายนีไทดูเรทูตรีพิวนีไทบุเจมพิวทาวาเรท่าเพียงแปมิวมาตันลุยมีฮะโซเยยิมแมทเทโกจอลงยาวชินีบีนาวเตเยตุนตเปคแคมยินเตลานายเนตุนแปมิวเนตุนชีมิแกนีเนมีเนบายนีไทดู เรอทุ่งตรีพิวนิทานจ้าบุเลมูสะได้ยาตงเนบีตองจ้าเยรีจ้าเส้นลานีตโลยิช่างเยรีจีลานีเรตัวมิอวรีแพนแอนจ้าอินเซจีไลน์เว่ใจตรงสาเรมิวเรมาเยจีเยเชมูเรพิปอนีเรตัวมีเนบายเนียเรมาเนเอหนุยนิมโยเคบีเนซะกงตัวเยหลังจังพิเตทุกกูมิอวรีตองบอแลนบายมาเลตองจ้าเยซีเส้นลามูจังแลนบายหนุยเปียซีนีเรลูตียาวาเร ตองเยสะใจมูสะมะเปียยวาตงเกบีตองจ้าเยรีซีซินจ้าเส้นลาเรตัวจังกะยินบีเนมิอวรีมิวเนตองยิมยิกันเบชิเจียวารีเนมิอวรีมิวโบยะกวดดุยมาสะเตมาเซยะนีกาซาบีเยจีเยเชมูเรพิปอลาเกราเมียวรีมิวโบยะกวดดุมาสะเตมาเซเตยะนีมะนะโซไวงาซาบีตองยิมยิยีจีลานีเรตัวอะเนบายเนียเรอาลงดามะกะมะตะ ชิจิยิตระเนสเกอทีบาเยจิยิเชมูเรพิปอนีระมิอวริมิวเยจิมูฮาดีเนญะเนบายมาอโซวาซงอเฉเนโกยาวชิลาบีเกเซยิตะมารีกะแลเกเซยิปิสีเนลูอินอาคักเคจังเยเบเตนปิดูอาลงเกทุพุอคักเคพิเนจาบีลูตียาบาเร